ဆိုတော့ယုံမာတဲ့လူတွေလည်းအစွမ်းကုန်ယုံမာတယ်ဟုတ်ပါဗျာဟိုတစ်ဖက်ကဟိုယုံမာခံရတဲ့သူတွေကလည်းဟိုအစွမ်းကုန်ကိုဟိုခန္ဒီပါရမီတွေပြည့်စုံနေကြတယ်ဖေဟိုယဟန္တာတွေဖြစ်ကုန်ကြပြီလားတော့ကျွန်တော်လည်းမသိဘူးဘောနော်ယဟန္တာတွေဖြစ်ကုန်ကြပြီထင်ပါတယ်မင်းအောင်လိုင်းတို့ခါကြတယ်ကျွန်တော်ပြန်ရန်လည်းမပြင်းမကြနိုင်ဘူးနော်ဟိုစကားပြောကန်ကြီးလက်ဦးလေးပိုင်းချီပြီးမှတေချာဟိုဝင်းချတောင်းမှန်ကတော့ပြီးမှပြင်းမဘာလို့ဆိုမဟုတ်ရင်ခင်ဗျားတို့ယဟန္တာပြင်းမရင်ဒုက္ခဘောနော်ယဟန္တာတွေဖြစ်နေကြလားမသိဘူးကျွန်တော်တို့ဒီဘက်ကယုံမာမဲ့ဥစွာအကြီးကျယ်ယုံမာတယ်ယုံမာခံတဲ့ဥစွာလည်းရန်တာသိပေါက်နေတဲ့အခါကျတော့အကြီးကျယ်ကိုရန်တာသိပေါက်ပြီးတော့အကြီးကျယ်ကိုသူတို့ကလည်းဟိုဟိုပြုံးတော့ပြုံးရည်သာနေတော့မူကြတယ်ဆိုတော့ဘလို့ပဲဖြစ်ဖြစ်ခင်ဗျားတို့နည်းနည်းလေးနည်းနည်းလေးသတိတော်ထားကြเนาะဟိုပြမမယ်ဆိုရင်နည်းနည်းတော့ရှော့ပြမဟောရှိမှာဆိုလို့အင်းတိုင်တော့ခေါက်ရမှာဆိုလို့ပေါ့နော်ဆိုတော့ထားပါတော့ကျွန်တော်တို့ဒီရုပ်မာတယ်ဆိုတဲ့အကြောင်းလေးပြောရင်းနဲ့သတိတရားဖြစ်သွားတာတစ်ချက်ရှိတယ်အာလူဟာရုပ်မာပြီဆိုရင်နဲ့ဟိုစွမ်းကုန်ယုံမာလေးရှိတယ်အမှုံမှပစ္စည်းပေါက်စားလေးရဆာလုံမာလေးရှိတယ်ဆိုတဲ့အချိန်မှာအခုတော့အဲ့လိုယုတ်တာတချို့อ่ะယုတ်တာကျွန်တော်အဲ့လိုယုတ်တဲ့လူတွေကိုကြုံမှုရကျွန်တော်ဘဝမှာလည်းတကယ်လူယုတ်တွေကိုကြုံမှုတယ်တကယ်ယုတ်တဲ့ကောင်တွေကိုကြုံမှုတယ်ဘာမှမဟုတ်တဲ့ပစ္စည်းကုန်ပစ္စည်းတစ်ခုကိုနှစ်ဖက်ခွဲဝေမျှဝေယူရမယ့်အချိန်မှာတော့မှပဲတန်ဖိုးတွေဗျာဓာတ်ဥညီးမျှခွဲပြီးပြီဆိုရင်တော့စူးစားခွဲပြီးပြီဆိုရင်တော့ကိုကအဲ့ဒီစူးစားကိုပြန်ဝယ်မယ်ဆိုတော့မင်းမို့လို့မရောမှုဆိုပြီးယုတ်တဲ့လူကယုတ်ကိုယုတ်တာတကယ်ယုတ်တာတကယ်အဲ့ဒါကျွန်တော်တကယ်ယုံသွားတာအခုလည်းအခုမင်းမို့လို့မယောင်းတာအဲ့ဒါရုပ်တာမဟုတ်လေသူယောင်းနိုင်ယောင်းမှာပေါ့မင်းမို့လို့မယောင်းတာလေဟုတ်တယ်လေကြောင်မျိုးမင်းမင်းလို့ကောင်ဘယ်သူကယောင်းချင်မှာတော့ကွာနော်ဒါတော့သူများမှာအပြစ်မရှိဘူးပေါ့နော်မင်းမှာပဲအပြစ်ရှိတယ်ဘောမှားတဲ့အပြစ်ကြောင့်မင်းမို့လို့မယောင်းတာကဲလူတိုင်းမှာကိုယ်တိုင်ကြုံမှုတဲ့ခါကျတော့ဒီလိုရုပ်မှာမှုမျိုးဟာတကယ်ကိုဗျာအယုဒ္ဓကအပေါင်းအယုဒ္ဓကအပေါင်းတသိအပေါင်းတသိမကအယုဒ္ဓကအယုဟိုဘလူဘလူဟာဆောင်းတာပေါ့နော်တရဘူးဆောင်းတာပေါ့နော်အယုဒ္ဓကအပေါင်းတရဘူးဆောင်းပြီးရုပ်တာဘောလုံးသိန်းတော့ကံဖို့မပေးဘူးဆိုတော့လို့တော်တော်လေးကိုဩစတြေးလျနိုင်ငံရဲ့သဘောထားအဲ့လိုဖြစ်နေကိုယ့်ဘက်ကသာရှောင်းတန်လေးလူကောင်မျိုးပြန်လွတ်ပေးရတယ်သူ့ဘက်ကကျတော့အမလီရုပ်လိုက်တာရုပ်လိုက်တာတွေးကြည့်တယ်ဩလို့တခါကျတော့ကျွန်တော်တိုက်ပြီးရဒါကဘာနဲ့တော့တူလို့ဆိုတော့ကိုယ့်နိုင်ငံကနိုင်ငံသားချင်းချင်းစိတ်ဝမ်းနေကြွဲပြီးတော့အထူးထူးဆိုးရွားကြွဲမှုတွေဖြစ်ပြီးတော့ချင်းချင်းတပ်ပြတ်မှုတွေဖြစ်ပေါ်နေတဲ့အချိန်မှာအချင်းချင်းစီးလုံးညင်းမှုပြက်ပြားပြီးတော့ချင်းချင်းကိုပြန်တတ်ဖို့ညီကိုမောင်နှမချင်းမရှောင်းဆရာတစ်ဖက်လည်းမရှောင်းသားအဖချင်းလည်းမရှောင်းသားမိချင်းလည်းမရှောင်းသမီးစားချင်းလည်းမရှောင်းလင်မယားချင်းလည်းမရှောင်းသဘောထားယူဆမှုတွေနဲ့တတ်မယ်ဖြတ်မယ်ဆိုတဲ့စိတ်ဓာတ်ကြီးမင်းပြောတယ်မှာအချင်းချင်းလို့ပြောတော့မင်းအချင်းချင်းမဟုတ်ဘူးကွာအကြမ်းဖက်ကအကြမ်းဖက်ပဲငါတို့နဲ့လာရောလို့မရငါတို့အကြမ်းဖက်မဟုတ်ဘူးငါတို့အမှန်တရားကိုမျက်ကွယ်မပြုတဲ့ပြည်သူလူထုကနော်စစ်တပ်လည်းမဟုတ်ဘူးငါတို့ကနော်မင်းတို့အကြမ်းဖက်ကောင်တွေကိုတော်လန်တဲ့ပြည်သူဘက်တော်သားတွေနော်မင်းတို့နဲ့တော့အချင်းချင်းဆိုပြီးတော့လာပြီးတော့ရောမချနဲ့နော်တခြားစီပဲကြီးစိုးနေတဲ့ဒီတိုင်းပြည်ကြောင့်သူများနိုင်ငံကကိုယ့်နိုင်ငံကိုလိုသလိုစော်ကားတာစော်ကားခြင်းသလိုစော်ကားတာစော်ကားခံနေရအမေအဲ့စော်ကားခံရတော့ပျော်တဲ့ကောင်ရှိသေးတယ်ပပလာမပလာပြန်ကြည့်တော့ကိုယ့်ညီကိုမောင်နှမစော်ကားခံရတာအဲ့ဒါတော့ပျော်နေတဲ့ကောင်ရှိသေးတယ်ဒီတိုင်းပြည်မှာအဲ့တော့ဒီလောက်စိတ်ဝမ်းကွဲမှုကြီးဖြစ်နေတဲ့အတိုင်းမျိုးဗျာစဉ်းစားတာကြည့်တော့နော်အဲ့တော့ဩစတြေးလျကတော့အဲ့လိုလုပ်လိုက်တယ်ကျွန်တော်တို့ကတော့ယင်းထဲမှာဒီထဲမှာမှတ်ထားပါတယ်ကျွန်တော်တို့မမေ့ပါဘူးကျွန်တော်တို့တမိုင်းဆိုတာကမေ့ဖို့မဟုတ်ဘူးယင်းထဲမှာမှတ်ထားဖို့မုန်းဖို့မဟုတ်ဘူးမုန်းဖို့မဟုတ်ဘူးနောင်ကျင်တတ်ဖို့နောက်နောင်ဒါမျိုးအစော်ကားမခံအောင်နေတတ်ဖို့မှတ်သားထားတာတမိုင်းဆိုမှတ်သားတယ်ကျွန်တော်တို့ယင်းထဲမှာမှတ်ထားပါတယ်ဩစတြေးလျဒီလိုလုပ်ခဲ့တယ်မှတ်ထားပါတယ်ကျွန်တော်နိုင်ငံပေါ်ဘယ်နိုင်ငံကဘယ်လိုစိတ်နဲ့ထားပြီးဘယ်လိုလုပ်ခဲ့တယ်မှတ်ထားပါတယ်ဒီထဲမှာမှတ်ထားတယ်ဒီထဲမှာလည်းမှတ်ထားတယ်လုံးဝမမေ့ပါဘူးကျွန်တော်လုံးဝမမေ့ဒီဘက်တော်ဒီဘက်တော်မင်းစုံနေနှလုံးသားရောဒီဘက်ကပါလေမင်းတို့မဟုတ်တာလုပ်နေသေးရတော့ဝိုင်းကျင်ခံမှာပဲเนาะဟိုနိုင်ငံတကာကျင်နေဆိုတော့ဒီကောင်နေခံစားဖို့ပြီမှာလားเนาะဩပြောတော့ဖြစ်နိုင်ငံတကာသူတို့ဘက်မှာတဲ့เนาะဒါပြောလိုက်လေတစ်လုံးမိုးတစ်လုံးနဲ့အခုကြတော့ဘသူတွေကဘသူဘက်မှာလဲဆိုတော့မင်းတို့တဲတဲကွက်ကွက်နည်းနည်းတော့မြေရောက်လာပြီလို့ထင်တယ်မင်းတို့လည်းဟိုလက်ခံနိုင်လောက်တဲ့အနေထားတွေရောက်လာပြီလက်မခံလို့မရတော့ဘူးเนาะမင်းတို့ပြောလိုက်ရင် NUG ကလေလိုင်းမို့အစိုးရဘာမှမဟုတ်ပါဘူးကွာအခုကြာကဲဟာ PDF တွေ drone တွေအစင်းမြင့်နေဘာညာတရကအဲ့လိုမင်းအောင်လိုင်းတော့မှဟောပြောကြီးလုံးနေရင်အပေါ်ကြည့်ပြီးပြောနေရတယ်ဒါတွေပြောလိုက်ဆိုတော့မင်းတို့ဒေါ်လာကြီးရေချိန်ဘလောက်မြင့်လာလဲဆိုတော့မင်းတို့ဗဇက်ကကိုယ်တိုင်ထုတ်ပြောတဲ့ဟာကိုကြည့်ပြီးငါတို့သုံးသက်လို့ရတယ်လုံးဝလုံးဝမမေ့ပါဘူးအကယ်၍တစ်ချိန်ကျွန်တော်ဆုံးဖြတ်ပိုင်ခွင့်ရှိလူပြောဖြစ်ခဲ့အဲ့ဒီနိုင်ငံတွေနဲ့ပတ်သက်ရင်ကျွန်တော်ဘာပြန်လုပ်မလဲဆိုတော့စောင့်ကြည့်ပါသုံးနိုင်ငံဘာပြန်လုပ်လဲစောင့်ကြည့်ပါကျွန်တော်လုပ်လို့ရတာပြန်လုပ်ရှင်းရှင်းလေးပဲကျွန်တော်တို့မှာအဲ့ဒီလူမျိုးကျွန်တော်တို့ကကျွန်တော်နိုင်ငံသားတွေစော်ကားခံရတာတော့ရင်းနှီးမှာနာတော့မရှိဘူးအဲ့တော့တစ်ချိန်မှာကျွန်တော်လုပ်ပိုင်ခွင့်ရှိလူပြောဖြစ်လာခဲ့ရင်ကျွန်တော်ဘာပြန်လုပ်မလဲရတာလုပ်
ပေါင်းလေးအောင်ကြောင်းလို့ပြတကယ်ပေါ့လားတစ်ချိန်စောင့်ကြည့်အဲ့တော့ကျွန်တော်လောကဒါကြီးမှတ်ပြီးတွေးပြီးရင်းနေမကောင်းဘူး။အော်ကိုယ်နိုင်ငံသားဘောလုံးကန်တာတော့ဒီလိုလုပ်တယ်ဆိုတော့နော်အဲ့ဒါကိုလေပျော်တဲ့ကောင်ကပျော်ကြသေးတယ်ဆိုတော့အသားတွေကလောက်ထွက်တယ်မျိုးမစစ်တဲ့မျိုးရုပ်ကြီးအမျိုးရုပ်ကြီးဆိုတာအမျိုးရုပ်ကြီးပဲ။အော်မင်းတို့နော်လူမျိုးကြီးအကြောင်းပြလိုက်ဒီပြည်တော်စုအကြောင်းပြလိုက်အသားတွေကလောက်ထွက်တယ်လို့အကြောင်းပြလိုက်မင်းတို့ဘောမတွေလည်းနော်ဒါအမိမြန်မာနိုင်ငံတော်ကြီးချစ်တဲ့သဒ္ဒနာရတော်ကြီးကိုဟိုကာကွယ်ဆောင်ရှောက်မယ်ဆိုတော့အသုံးနှုံးနေတဲ့ဒါပြည်သူချင်းထဲလာတာမင်းတို့နှစ်ပေါင်းလဲမနေတော့မင်းတို့ဘောမကြီးလည်းဟိုမောနေလာတော့ဗောနော်မောလည်းမောဆိုတာသေလိုက်တော့အမတော်လိုက်ညီကောင်မတွေကမင်းတို့အမမင်းတို့ရဲ့အဲ့ဒီဟာတွေကိုဂျင်းတွေကိုခုခေတ်လူငယ်တွေလုံးဝမမိတော့တဲ့အတွက်ကြောင့်မို့ဒီကောင်နေကိုဟိုစီဘယ်လိုပြောမလဲပလင်မော်တက်ရှင်ရဲ့ခွေးတွေကိုကန်ချဖို့အစဉ်အသင်းဖြစ်နေပြီအခုကမင်းတို့လာမဲ့လာပိုင်းတွင်းမှာမင်းတို့ဘောမတွေရောစစ်ခွေးတွေရောမင်းအွန်လိုင်းတွေရောအကုန်လုံးဟိုဒီမြန်မာနိုင်ငံနေပေါ့နော်ဘယ်ခွေးတို့ဘောက်ကထွက်ရမလဲဆိုမင်းတို့ပြင်သာထားလိုက်တော့ကို့ညီကိုမောင်တို့ကအချင်းချင်းအစော်ကခံနေရတာတော့ပဲကိုချင်းစာတရားမရှိအဲ့ဒါကိုလက်ခုပ်တီးပြီးပြောတတ်တဲ့ကောင်တွေကတက်လောက်သားတွေလောက်ထွက်တတ်တဲ့အမျိုးမစစ်တဲ့အမျိုးယုံတွေကျွန်တော်တို့ဒတိုင်းမီထဲမှာအတူတူမွေးဖွားနေရတာအတူတူရှင်သန်နေရတာရင်နာလို့မဆိုဘူးအဲ့ဒီလူတွေ ਨੇ အတူရှိနေရတာရင်နာလို့လည်းမဆိုဘူးတကယ်ရင်နာဖို့လည်းကောင်းတယ်ကိုယ်နိုင်ငံသားတွေစော်ကားခံနေရတာနော်အဲ့ဒါကိုတမန်နိုင်ငံကိုယ်နိုင်ငံသားကိုစော်ကားနေရအဲ့ဒါကိုပျော်ကြတယ်ပျော်ကြတယ်တော်တော်လေးအဟုတ်ကောင်းပါတယ်ဒီတိုင်းပြည်နော်အဲ့တော့ဒါကတော့ဩစတြေးလျကိစ္စကကရုပ်ကံဂျပန်ကြောင့်လည်းပြောတော့မယ်ဂျပန်ဘာပြောလဲဟိုပါလဲချားတော့မဟုတ်ပါဘူးကျွန်တော်ဂျပန်သွားကြအောင်မဟုတ်ပါဘူးဟုတ်ပါဂျပန်မှာကျွန်တော်သွားလေ့လာတာကျွန်တော်လွှတ်တော်အကြောင်းကိုကြည့်လာတယ်လွတ်တော်အကြောင်းတွေလိလာတယ်လိလာခဲ့တယ်လွတ်တော်တွေဘလို့သူတို့လွတ်တော်တွေဘလို့လက်ပတ်လဲဘလို့ရက်တည်လဲလိလာတယ်လွတ်တော်မှတ်တယောက်ဖြစ်ဖို့ဘလောက်ကြိုးစားလဲဆိုတာကျွန်တော်လိလာတယ်ဘာတွေလွတ်ခဲ့ရလိလာတယ်ပြီးရင်နိုင်ငံကိုချစ်တတ်အောင်ဘလို့သင်ရမလဲဆိုတာကျွန်တော်တို့သူတို့ရဲ့အခြေအနေကြည့်ပြီးကိုလိလာလိလာမိပါတယ်ဒါမဲ့ဒါကျွန်တော်တော်ပါဒါကျွန်တော် personal case မပြောပါဘူးဒါပါတော့အခုကျွန်တော်ပြောမယ့်ဂျပန်အကြောင်းဆိုတာကဒီဒေါ်စင်မာအောင်လို့ဂျပန်သွားတယ်ဂျပန်ကသူ့ရဲ့ဆဲဒါကြီးထင်ပါတယ်ကျွန်တော်သိရတော့ဆဲဒါကြီးမှာဒေါ်စင်မာအောင်ကတွေ့ခဲ့တဲ့လူတွေရှိတယ်သူတွေ့ခဲ့တဲ့လူတွေရှိတယ်သူတွေ့ခဲ့တဲ့ဂျပန်အမှတ်တွေရှိတယ်ဂျပန်တာဝန်ရှိသူတွေတွေ့တာရှိတယ်သူတို့ရဲ့ထုတ်ပြန်ချက်တွေကိုပြန်ကြည့်မယ်ဆိုရင်ပြန်ကြည့်လိုက်ခင်ဗျားတို့ထုတ်ပြန်ချက်ကြည့်မယ်ဆိုရင်ဂျပန်ဘက်ကအတိုင်းဝိုင်းကအဲ့ဒါကိုသူတို့နဲ့တွေ့ဆုံမှုပြူးပြူးပြဲထုတ်ပြန်တာသိမတွေ့ရဘူးရခင်လိုမျိုးပြူးပြူးပြဲထုတ်ပြန်တာမတွေ့ရဘူးအဲ့ဒါခင်ဗျားတို့သိတာနိုင်တဲ့ထူးခြားချက်တစ်ချက်ပါစားပြီစားပြီချက်ကစားပြီဒေါ်စင်မောင်တို့အခုနောက်ဆုံးဒီနေ့ဆိုရင်ဒါတွေ့ဆုံတယ်သူတို့ဘက်ကထုတ်ပြန်တာများပါတယ်နိုင်ငံတော်ဂျပန်အတိုင်းဝိုင်းတွေသူတွေ့တယ်သူတို့ရဲ့ထုတ်ပြန်တာထုတ်ပြန်တဲ့အထက်မှာလည်းဂျပန်ဘက်ကဘာပြောပါလဲဆိုတာကိုသိသိချင်းချင်းဘာတွေပြောလဲဆိုတော့ပြနိုင်ပေါင်းများစွာထိုင်စကားပြောတာဟုတ်ဗျာစာလီနှစ်ကြောင်းပဲပါတယ်ဆိုတာခင်ဗျာစဉ်းစားကြည့်ပေါ့စာလီနှစ်ကြောင်းလောက်ကျွန်တော်ကပြောလိုက်တာနှစ်ကြောင်းလောက်ပါတယ်စဉ်းစားကြည့်ပေါ့ဗျာဘာတွေများသူတို့ပြောမင်းတို့ဘာတော့မှာဘယ်သူကတွေးခံလို့အာဆီယံမပြောနဲ့ဟိုနိုင်ငံတကာမပြောနဲ့အာဆီယံတော့မင်းတို့ဘာဘာမှာ complicated ဟိုလုံးဝရှုပ်ထွေးနေတဲ့အခြေအနေလို့မင်းတို့မင်းအောင်လိုင်ပြောထားတယ်နော်မင်းအောင်လိုင်ကဟိုတကယ်တမ်းတော့နိုင်ငံတကာရဲ့အနေအထားမှာသူ့ကိုသတ်မှတ်ထားအကြမ်းဖက်လို့သတ်မှတ်ထားတယ်ဗျာနော်သူ့ဘက်မှာဘယ်သူရက်တည်လဲဆိုခုသူတို့ရက်တည်နေတရုတ်တောင်ဘာလို့လဲတရုတ်ကဟိုဘာလဲအလေလာတယ်လို့ဆိုမဲလုံးပြောသေးလားဘာလို့မသိဟိုတင်မောတွေနဲ့အလေလာလေးလို့ပြောတယ်မနေ့ကဒါပေမဲ့တရုတ်ကမင်းအောင်လိုင်ယင်ကိုခြေစုံကန်သွားပြီဗျနော်ဒါကတော့ကျွန်တော်သိတဲ့အတိုင်းပါပဲလောက်လိုက်လောက်မသိတာဟိုကဘာလို့များသူတို့မင်းကိုလည်းထုတ်လိုက်လောက်မသိတာနော်ဒါပါတော့အခုသူနောက်ဆုံးတွေ့တာကအမေရိကန်ဂျပန်နိုင်ငံဆိုင်ရာအမေရိကန်တာမတ်ဂျပန်နိုင်ငံဆိုင်ရာအမေရိကန်တာမတ်ဂျပန်နိုင်ငံဆိုင်ရာအမေရိကန်တာမတ်ဆိုတာအာရှတခွင်မှာတကယ်အရေးပါတဲ့တာမတ်တယောက်ပါအာရှတခွင်မှာအာရှတို့လောက်မှာအရေးပါတဲ့တာမတ်အဲ့လိုဆိုသိလိုက်တော့အရေးပါတဲ့အမှတ်အဲ့ဒီနေရာမှာထားရဲဆိုတော့အရေးပါတယ်လို့ထားတာအမေရိကန်ရဲ့မူဝါဒကြီးအာရှအရေးရအာရှပစိဖိတ်အရေးရဒေသကိုကြီးကြီးမားကင်တွေ့တဲ့အမှတ်ပါဆိုတော့သူအဲ့ဒီဂျပန်ရောက်အမေရိကန်တာမတ်နဲ့သူဒေါ်စင်မောင်နဲ့တွေ့ဆုံနေဆိုတော့သူတို့ကထုတ်ပြန်တယ်သူထုတ်ပြန်တဲ့အချိန်မှာပါလာရှိရနော်ကျွန်တော်အဲ့ဒါလေးကိုကောက်လို့ချက်ပြသူပြောတဲ့အတိုင်းပဲထုတ်ကောက်လို့ချက်ပြဘလို့ထုတ်ပြန်ထားလဲဆိုတော့ဂျပန်တာမတ်ဘက်ကဂျပန်ရောက်အမေရိကန်တာမတ်ပေါ့နော်အမေရိကန်တာမတ်ဂျပန်နိုင်ငံဆိုင်ရာအမေရိကန်တာမတ်ရဲ့ပြောကြားချက်မှာဘာပြောလဲဆိုတော့ပြီးတော့ဗင်္ဂလားဒေ့ရှ်ကိုထွက်ပြေးသွားရတဲ့ဘင်္ဂလီတွေသူတို့ကမွေးရင်ခေါ်ရင်ဂျာပေါ့ကျွန်တော်တို့ဒီဘက်ကဆိုရင်ဘင်္ဂလီပေါ့ဘင်္ဂလီတန်းကျော်တော့ဘင်္ဂလီတွေနဲ့အတူနေတော့အဲ့ရစတာမြန်မာနိုင်ငံသားအကြောင်းမပြောဘူးကျွန်တော်အဲ့ဒါလေးကိုပြုံးမိတယ်တကယ်ပါကျွန်တော်ပြုံးမိတယ်သူတို့ရဲ့အေးဘင်္ဂလီကိစ္စမှာဘယ်သူတွေလောက်တော့မင်းတို့အကြမ်းဖက်စစ်တပ်ကလုတာလေအဲ့ကြောင်းမပြောလို့ဘယ်ကြောင်းမပြောမလဲမင်းတို့ကိုတရားစွဲခြင်းလို့ပါဆိုမင်းတို့မင်းအောင်လိုင်ရဲ့လုံရက်တွေကိုအကြမ်းဖက်မှုမြောက်တယ်ဆိုတာကိုပြောခြင်းလို့အဲ့ဒီကြောင်းနေစပြောမှာလေဘင်္ဂလီတွေကိုအကြမ်းဖက်တာစစ်တပ်ကဆိုတာကျွန်တော်တို့
ပြည်သူပြိုင်းတည်တယ်ရခိုင်ပြည်သူတွေဆိုပိုတည်တော်တော်များများတိုင်းသားတွေလည်းတည်တယ်အကြမ်းဖက်ဆိုတာစစ်တပ်ကအကြမ်းဖက်လုပ်ရတယ်လုပ်တယ်ဆိုတော့တကယ်တမ်းတိုင်းသားတွေကိုမေးရင်ပိုတည်အဲ့ဒီအတွေးအခေါ်လေးတွေကအာဩစရာကောင်းတယ်နော်အတွေးအခေါ်လေးအာဩစရာကောင်းတယ်သူကသူကအပြည့်စုံဖတ်ပြအောင်သူတို့ထုတ်ပြတဲ့အတိုင်းနော်မြန်မာပြည်သူတွေရဲ့တတိယဆုံးဖြတ်ချက်တွေကကျွန်တော်ခံစားမိတယ်တဲ့နေရက်ကနေနှင်ထုတ်ခံရပြီးဘင်္ဂလားဒေ့ရှ်နိုင်ငံမှာခိုးလုံနေတဲ့ဘင်္ဂလီတသားလောက်နဲ့ပြည်သူတွေကိုအမှန်တကယ်ကိုစားပြုတဲ့အစိုးရကိုအမေရိကန်ကဒီမိုကရေစီစံနှုန်းနဲ့လူ့အခွင့်အရေးအတွက်အခိုင်အမာယက်တီထောက်ခံအားပေးနေပါတယ်။ထိတ်ဆုံးမှတင်ထားတာကထွက်ပြေးဒိတ်ချောင်သွားတဲ့ဘင်္ဂလီတသားနဲ့အဲ့ဒါကိုထိတ်ဆုံးကတင်တယ်ပြီးတော့မှပြည်သူတွေတဲ့။ကဲဒီကြောင့်လည်းပြောရကျွန်တော်ဒီဗီဒီယိုရက်လိုက်မယ်။ဘာလို့ဆိုဒီဘင်္ဂလီကိုဘာလို့တက်လဲဆိုတော့မင်းအောင်လည်းအချမ်းဖက်ဖြစ်ကြောင်းပထမတစ်ချက်နော်။အဲ့ဒါကိုပြောချင်တယ်။နောက်တစ်ချက်ကပြည်သူတွေကိုဒါမင်းအောင်လည်းလှုပ်တဲ့ပြည်သူတွေကိုဒါအဲ့ဒီပြည်သူတွေနဲ့တကွာရက်တည်းရယ်ဆိုအကြောင်းပြောချင်တာရှင်းရှင်းလေးเนาะအဓိကပထမဆုံးမင်းတို့အကြံဖတ်တွေကိုတရားရင်ဆွဲချင်တာဒါပဲအဲ့ဒါအကြံဖတ်ဆိုတော့မင်းတို့တက်တည်ပြစေချင်ဒါပဲလေဘာလို့မင်းတို့ကဘာလို့မျောလင့်နေဟမ်ကြောင်မင်းမေဘာလို့မျောလင့်နေเนาะဒီကောင်နေမျောလင့်ချက်ကလည်းတအားကြီးอ่ะเนาะသူ့ဘာဟိုမျောလင့်ချက်မာကြီးပေးပြောเนาะဒီကောင်နေမှာလည်းအဟိုဟွာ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 ကြီးကိုခွေးမျောဆိုသလိုပေါ့เนาะဟွာကြီးကိုခွေးမျောဆိုသလိုဖြစ်နေတာမျိုးတို့แกเดี๋ยวเราไปอ่ะเนาะจอมยอมเมย์วิดีโอนี้ตุ้ยโตตีนไปไล่อ่ะเออแล้วแท้ว่าชีได้เลยซอมแมลงပြောท่าดิติวก็จอมซีโออเลลาราตีนโมยดิเนี่ยอเลลาได้ถ้ายางกงไสก้านก็ย่องได้พี่เออดาลีดิเลยชีได้แล้วแท้บอมาตะกองชีได้ไอ้กองเราพวกเนี่ยตีนไปได้กองไอ้กองตีนไปอ่ะชีตัวยางกงปี้ดูดิตรีท้าจ๋าบาเราပြောเสียเลยชีบาเราตรีเบจินโลบาตัดละกันบาอืมไอคอนวิดีโอเลยฉีดได้မျိုးတော့ကျွန်တော်တင်ပေးမယ်ไอคอนนี่ကိုကျွန်တော်တို့ဟိုနည်းနည်းနှိမ့်နှင်းပေးရမှာဗျာပြီးကျွန်တော် channel မှာ record ထားရမယ်ဟုတ်တယ်မလားကဲဒီလောက်ပါဗျာကျွန်တော်ဘောမချက်ဘောမဗီဒီယိုတွေတင်တာဒါ record เนาะမျိုးတို့ချိန်ကြရင်ပြန်ကြည့်လို့ရတယ်မျိုးတို့เนาะဒါကဲဒီလောက်ပါဗျာเนาะ